အားလုံးပဲမင်္ဂလာပါဒီနေ့ဒီဗီဒီယိုမှာတော့ဒီတစ်နှစ်အတွင်းမှာဒေါ်လာရေးတပ်ဖွဲ့တွေ drone တွေအသုံးပြုပြီးတော့ mission တွေလှုပ်ဆောင်ခဲ့တဲ့ဗီဒီယိုတွေကိုလက်လန်းမိသလောက်ပြန်လဲစူးစီးပြီးတော့ဖော်ပြခြင်းလို့ဒီဗီဒီယိုလေးကိုတင်ဆက်ပေးတာဖြစ်ပါတယ်ဒီဗီဒီယိုမှာအသုံးပြုထားတဲ့ဗီဒီယိုတွေရဲ့ပုံရိပ်ကတော့သက်ဆိုင်ရာဒေါ်လာရေးဖွဲ့တွေကနေပြီးတော့ထုတ်ပြန်ထားတဲ့ဗီဒီယိုတွေကိုပြန်လဲစုပေါင်းပြီးတော့တင်ဆက်ထားခြင်းဖြစ်တာကြောင့်သက်ဆိုင်ရာဒေါ်လာရေးဖွဲ့တွေကိုဒီဗီဒီယိုတွေနဲ့ပတ်သက်ပြီးတော့ credit ပေးပါတယ်အားလုံးပဲကြည့်ရှုခံစားပြီးတော့ကျွန်တော်တို့ဒေါ်လာရေးမှာတွေးအေးမသွားစေဘူးဒီဗီဒီယိုလေးကိုတင်ဆက်ပေးရခြင်းဖြစ်ပါတယ်ကျေးဇူးတင်ပါတယ်ဆက်လက်ပြီးတော့ကြည့်ရှုအားပေးကြပါဦးခုမြင်တွေ့နေရတဲ့မြင်ကွင်းကတော့ Ghosting Ranger မြင်းမှုဖွဲ့ရနေပြီးတော့ drone တစ်စီးကိုစတင်လွှတ်တင်လိုက်ပြီဖြစ်ပဲခင်ဗျာအခုချိန်မှာဆိုရင်တော့အဖအသားချင်းကြားအာမီအဖွဲ့ရတော့အတန်းလိုက်ကြီးလမ်းလျှောက်ပြီးတော့မြေဩဇာဖြစ်ဖို့အတွက်လမ်းလျှောက်နေတာဖြစ်ပါတယ်ဒီနေရာလေးကိုကြည့်ထားလိုက်ပါ gain အခုချိန်မှာဆိုရင်တော့လေထဲကိုလွင့်ပြန်သွားတဲ့အဖရဲ့ချင်းကြားအာမီကိုတွေ့ရမှာဖြစ်ပါတယ်အတမ်းမတိချင်းပြေးလို့ပြောပြီးတော့ဘူကြီးပါဝင်ပြေးတယ်ခင်ဗျာနီးရအဆောက်အဦတွေကိုဝင်ပြေးကြတယ်ဟုတ်ပါတယ်ပြေးတယ်ခင်ဗျာလွတ်မဲ့ထင်ပြီးပြေးကြပါတယ်ဟောတယောက်ကတော့ဘာကြနေကြလဲမသိဘူးပြန်ကောက်ခင်ဗျာအဘရဲ့ချင်းကြားအာမီကပြေးတယ်အဲ့ဒီအချိန်မှာပဲခေါင်းမော်ကိုနောက်ထပ်တစ်စီး drone ပေါ်ကနေပြီးတော့ဘုံတစ်လုံးထက်ကြလာပြီးဖြစ်ပါတယ်ခင်ဗျာဒါကတော့လက်ရှိ Ghosting Rangerမြင်းမူကနေပြီးတော့စစ်စင်ရေးပြုလုပ်နေတဲ့ဗီဒီယိုဖိုင်ကိုတွေ့ရခြင်းဖြစ်ပါတယ်ဒီဗီဒီယိုကတော့0 power ဒေါ်လာရေးအင်အားစုရဲ့ drone mission တစ်ခုဖြစ်ပါတယ်။မြင်းမူတိုးဂိတ်မှာအထိုင်ချပြီးတော့မိုက်ကြီးခွဲထက်ကြီးကောက်နေတဲ့စခစခန်းကိုဘုံကျဲတိုက်ခိုက်ခဲ့တာဖြစ်ပါတယ်။ဒီတိုက်ခိုက်မှုမှာစခ3နေရာမှာတင်ပွဲချင်းပြီးသေးသွားပြီးတော့9ဦးထိခိုက်ဒဏ်ရာရရှိသွားခဲ့တာဖြစ်ပါတယ်။တစ်ချက်လောက်ကြည့်ရှုခံစားပေးကြပါဦး။
ဒီဗီဒီယိုဖိုင်ကလည်း Ghosting Ranger မြင်းမှုဖွဲ့ရနေပြီးတော့စကားစာစကန်တစ်ခုကိုမီးလောင်တိုက်သွင်းပြီးတော့တကြိုပြီးခဲ့တဲ့ဗီဒီယိုဖိုင်လေးဖြစ်ပါတယ်တစ်ချက်လောက်ကြည့်ရှုခံစားပေးကြပါဒီဗီဒီယိုဖိုင်ကတော့ Hyper UAV ဖွဲ့ကဂန်ကောမြို့နယ်မှာရဲစခန်းကိုလက်နက်လာပို့တဲ့စစ်ကြောင်းကိုတိုက်ခိုက်ခဲ့တာဖြစ်ပါတယ်။နေရာမှာတင်စခနှစ်ကောင်ပွဲချင်းပြီးသေသွားပြီးတော့အများအပြားထိခိုက်ဒဏ်ရာရရှိသွားတယ်လို့သတင်းရရှိပါတယ်။အားလုံးပဲကြည့်ရှုခံစားပေးကြပါ
နွားနှုတ်ပြန်ပြီဟုတ်ကဲ့နွားနှုတ်ပြန်ပြီနွားနှုတ်ပြန်ပြီ是哦，蛮太忙了。ဘယ်တော့ဝဲလဲဒီနေ့တော့ဒီနေရာမှာပဲဒီဗီဒီယိုလေးကိုအဆုံးသတ်ချင်ပါတယ်။နောက်ရက်ဒီမှာလည်းဆက်ပြီးတော့ကာကွယ်ရေးအဖွဲ့ရဲ့ drone mission video file ပေါင်းချုပ်တွေကိုဆက်လက်တင်ဆက်ပေးသွားမှာဖြစ်ပါတယ်။နောက်ဗီဒီယိုတွေမှာပြန်တွေ့ပါမယ်။ကျေးဇူးတင်ပါတယ်။